ဒီတော့တမန်တော်ကိုအလရှင်မြတ်သခင်နောစကရတဲ့ဝိဒနာဘာကြောင့်ပြီးတာလဲဒါနဲ့ပတ်သက်ပြီးပညာရှင်တွေကပုံသဏ္ဍာန်နှစ်ခုတင်ပြတယ်တမန်တော်တောင်းလိုက်တာအလစီကဘာကြောင့်လဲတစ်ချက်ကအကြီးတမန်တော်စကရတဲ့ဝိဒနာမရှိဘူးတတ်တောင့်တတ်တာလီတမန်တော်အသက်နှုတ်ယူခြင်းခံရမယ်ဆိုရင်ဒီနေ့ကြံတဲ့သူတွေကစကရာကဲ့ဝေဒနာခံစားရတိုင်းစိတ်မကောင်းဖြစ်ဒီနေ့ကျွန်တော်တို့ရဲ့အရှိမနော်ကုမိခင်စကရာဖြစ်နေတယ်ဆိုရင်စိတ်မကောင်းဖြစ်ဖခင်စကရာဖြစ်နေတယ်ဆိုရင်စိတ်မကောင်းဖြစ်ဇနီးစကရာဖြစ်နေတယ်စိတ်မကောင်းဖြစ်ခင်ပွန်းစကရာဖြစ်နေတယ်စိတ်မကောင်းဖြစ်နော်ဒုဗိမဲ့ဒီလိုကျွန်တော်တို့ဖြေသိမ်းလို့ရသွားပြီအလ္လာဟ်ရာဆူလောင်စကရာကဲ့ဝေဒနာခံစားခဲ့ရတာပဲဒီလိုအွမ်မတ်စိတ်အားမငယ်အောင်တမန်တော်လေးပဲဘယ်ဝေဒနာစကရာကဲ့ဝေဒနာကိုရယူခဲ့တယ်နောက်ပညာရှင်တွေကဒီလိုတင်ပြတယ်ဇကာရတ်ရဲ့ဝေဒနာကြောင့်မူမင်ရဲ့ဂုဏတွေမဖြစ်တယ်တမန်တော်စီမှာတော့ဘာဂုဏမှမရှိဘူးသို့ပေမဲ့တမန်တော်အလတ်စီကနေတောင်းလိုက်တယ်ယအလ္လာကျွန်တော်ကိုဇကာရတ်ရဲ့ဝေဒနာအလ္လာပေးပါကျွန်တော်အဲ့ဒီဝေဒနာကိုခံစားပြီးတော့အဲ့ဒီဝေဒနာခံစားခြင်းရဲ့အကြောင်းကံနဲ့ကျွန်တော်အမတ်သူအမတ်သားတွေရဲ့ဂုဏမှဖြစ်ပါစေဒီအတွက်ကြောင့်အလ္လာရှင်မြတ်သခင်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟီဝါဆလမ်ကိုဇကာရတ်ရဲ့ဝေဒနာပေးခဲ့တယ်ရွေးဝါတင်မလာရှိတဲ့တမန်တော်ကိုယ်လုံးကန်ဒီအချိန်မှာတော့တမန်တော်ရဲ့စီကိုဘသူရောက်လာတဲ့ဟာဇတ်အိုင်ရှာတခင်မရဲ့တော့ဟိုမောင်နှမတွေကအရင်မောင်နှမတွေကဟာဇတ်အဗ္ဒူရဟ်မန်ဘင်အဘီဘကာဟာဇတ်အဘူဘကာရဲ့တာတပါတမန်တော်စီရောက်လာရောက်လာတဲ့အချိန်တမန်တော်မြတ်ကြီးစကားတော့မပြောနိုင်ရှာဘူးသူပြင်ပင်လည်းပဲတမန်တော်ကစိုက်ပြီးဘာကိုကြည့်နေလဲအဲ့ဒီဟာဇတ်အဗ္ဒူရဟ်မန်ဘင်အဘူဘကာရဇီအလ္လာဟူတာလာအန်နုတခင်ရဲ့အိတ်ထဲကမစ်ဝါကိုစိုက်ကြည့်နေတော့နော်ဟာဇတ်အိုင်ရှာတခင်မကသဘောပေါက်သွားတယ်တမန်တော်ကိုရှောက်ထားတယ်ကိုတော့မစ်ဝါသုံးခြင်းလို့လားတမန်တော်ကောင်းညိတ်ပြတယ်နော်အဲ့ဒီအခါမစ်ဝါကိုယူတယ်ယူပြီးွားတဲ့အခါကျတော့ဟာဇတ်အိုင်ရှာတခင်မပါလို့လေနော်မစ်ဝါကိုတွားနဲ့ခြေတယ်ဘာဖြစ်လို့လဲတမန်တော်မနိုင်ရင်တမန်တော်အတွက်သုံးဟန်ခံတွားနဲ့နုညံ့အောင်ခြေလိုက်တယ်ခြေပြီးတဲ့နောက်ဟာဇတ်အိုင်ရှာတခင်မနော်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ကိုမစ်ဝါပေးတယ်တမန်တော်မစ်ဝါကိုအသုံးပြုတယ်နော်အသုံးပြုပြီးတော့တမန်တော်ပြန်ပြီးတယ်ဟာဇတ်အိုင်ရှာတခင်မအဲ့ဒီမစ်ဝါကိုယူပြီးဟာဇတ်အိုင်ရှာတခင်မလည်းသုံးတယ်ဟာဇတ်အိုင်ရှာတခင်မအမေဂုံယူပြီးပြောတယ်တမန်တော်ရဲ့နောက်ဆုံးအချိန်မှာကျွန်မရဲ့နော်နှုတ်နဲ့ကိုက်ချီထားတယ်ဝါထားတယ်မစ်ဝါကိုတမန်တော်အသုံးပြုသွားတယ်တနည်းအားဖြင့်ကျွန်မရဲ့နော်နှုတ်ကနော်တတိတမန်တော်မြတ်ဂျေဆလောက်ဆမ်ကနော်နှုတ်ထဲကိုထိတွေ့သွားသလိုတမန်တော်ရဲ့နောက်ဆုံးအချိန်ရဲ့တတိတော်လည်းပဲကျွန်မပြန်ပြီးတော့ရယူနိုင်ခဲ့တယ်ကျွန်မအဲ့ဒီမစ်စဝါကိုပြန်ပြီးကျွန်မလည်းပဲပြန်ဆုပ်ယူခဲ့တယ်အဲ့ဒီမစ်စဝါကိုပြန်သုံးခဲ့တယ်လိဇာအတဲမိတ်ဆွေကြီးနောင်များခင်ဗျာဒီတော့ပညာရှင်တွေကတင်ပြတယ်တမန်တော်မြတ်ဂျေဆလောက်ဆမ်ကျန်တဲ့အချိန်မပြောနဲ့တဲ့အဲ့ဒီနောက်ဆုံးအချိန်မှာတော့မှတမန်တော်မစ်စဝါကိုအဲ့ဒီလောက်နော်တမန်တော်မြတ်ဂျေဆလောက်ဆမ်တကူတကတောင်းယူပြီးတော့သုံးဆွဲသွားတယ်ဆိုရင်မစ်စဝါကအကျိုးလည်းပဲမသိဘူးကျွန်တော်တို့နော်နေ့စဉ်နေ့တိုင်းကျွန်တော်တို့လည်းသွားတန်ရှင်းရတော့လောက်ကြတာပဲသွားတိုက်တန်နဲ့လုပ်တယ်သွားတိုက်တန်လုပ်တာကိုလည်းမတားထားဘူးသွားတိုက်တန်လည်းသုံးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဘာလေးပဲသုံးပါမစ်စဝါကလည်းပဲသုံးပါမစ်စဝါကထွန်းမြတ်မှုတွေနဲ့ပတ်သက်ပြီးအများကြီးပညာရှင်တွေကတင်ပြတယ်အဲ့ဒီတဲကအကြီးအကျယ်ဆုံးတစ်ခုပြပါဆိုရင်တော့ဘသူဟာမစ်စဝါသုံးတယ်အဲ့ဒီလိုမောက်ကဲအချိန်မှာကလီမာရဲ့နစီပြမယ်လိဇာတဲမိတ်ဆွေညီနောင်များခင်ဗျာအခုနကျွန်တော်တမန်တော်မူဆာအလိုင်ဟီဆလမ်ရဲ့အကြောင်းပြောပြတာနောက်တစ်ခုကြံသွားတယ်အဲ့ဒီလိုနဲ့နောက်ဆုံးတမန်တော်မူဆာအလိုင်ဟီဆလမ်ကနော်အလတ်စီမှာရှောက်ထားတယ်ယအလ္လာနော်တတ်တန်းကတော့နှစ်1000-2000နေခြင်းနဲ့နေလို့ရသေးတယ်ဒါပေမဲ့တနေ့တော့ကွယ်လွန်မှာပဲဆိုရင်တော့နော်တနေ့ကွယ်လွန်မဲ့အတူတူမထူးဘူးအခုပဲခေါ်လိုက်တော့အဲ့ဒီလိုနဲ့အလရှိမတ်သခင်မူဆာအလိုင်ဟီဆလမ်ကိုခေါ်ဖို့လို့တော့မူဆာအလိုင်ဟီဆလမ်ရှောက်ထားတယ်ယအလ္လာကျွန်တော်ကိုဒီနေရာမှာတော့မခေါ်နဲ့ကျွန်တော်ကိုခေါ်မယ်ဆိုရင်ဘိုင်တုလ်မက်ဒစ်ကျောင်းကြီးနဲ့နီးအောင်လုပ်ပေးပါအဲ့ဒီအနားမှာကျွန်တော်ကွယ်လွန်ခြင်းနဲ့ဒါကြောင့်ပညာရှင်တွေကတင်ပြတယ်ထုံမြတ်တဲ့နေရာနားမှာကွယ်လွန်ခြင်းနဲ့စိတ်ထားတာအဲ့ဒီနေရာနားမှာကွယ်လွန်ဖို့အလတ်စီမှာတူတာတောင်းတာပန်ယုံမကောက်ကိုအင်မတန်ကောင်းတယ်ဒါကြောင့်ကျွန်တော်တို့လည်းပဲဒီလိုတူအားတောင်းတင်နေယအလ္လာကျွန်တော်မျိုးကိုအလ္လာမက္ကာရဲ့မောသ်ပေးပါ။နော်မဒီနာရဲ့မောသ်ပေးပါ။အင်မတန်ထွတ်မြတ်တဲ့နေရာတွေရဲ့နော်အဲ့ဒီနေရာမှာကွယ်လွန်ခွင့်အလ္လာရှင်မသခင်ပေးပါ။ဒီလိုတူအားတောင်းခြင်းဟာပိုင်းယုံမကဘူးအင်မတန်ကောင်းတယ်။ဟာဇတ်အူမာရဇီအလ္လာဟူတာလာအန်ဟူသခင်ကိုယ်တိုင်ဒီလိုတူအားတောင်းခဲ့တယ်။ယအလ္လာကျွန်တော်မျိုးကိုအလ္လာနဗီရဲ့ကောင်းချရာတည်တာမှာမောသ်ပေးပါ။ဒီစားအတဲမိတ်ဆွေညီနောင်များခင်ဗျာဟာဇတ်အူမာဒီလိုတူဟာတောင်းခဲ့တယ်ဒါကြောင့်ဒီလိုနေရာတွေမှာမောက်ပေးပါဆိုတဲ့တူဟာတောင်းခြင်းဟာပိုင်ယုံမကဘူးအင်တာမကိုပဲကောင်းတဲ့တူဟာတွေဖြစ်တယ်
Lisa de Mason, you know, Miakimia, Tamanamiaji, Salalau, Alaislam, Wafat Pikanima, no, Tamanamiaji, Wafat Pikani, a chain mare, they were the Kuma Tim Yare, has a Safia the Kema, has a Safia the Kemaga, Tamanamiaji, Sanifiate, Tamanamiaji, Salalau, Alaislam, Sanifiate, has a Safia the Kemaga, Nagurunga, no Kaibarga, Yahudi Council, yes, and he. No, Yahudi Gonsong, eh? Sandy Fit, eh? Yahudi Gonsong. Had a Safia Takemahe, Yavja Leve, Yahudi Rega Gonsong. A P Leve, Yahudi Rea Gonsong. Tanya Fitron, Mumi, Kandan Mene, mainly Tiope. Had a Safia Takemaga, Taya Emamat, Arironga, Yahudi Ye, Bawa Mabe, Yahudi Ye, Sandy Fishinire, a chain Mabe, Dilu Emamate, no Emaku, Yan Yopiare, Kempongo, Kempongale, Eman Patavitoro, Chanchen, a Poku. Kepongo Piopiare, Jama Shimba Tema, La Tui, La, La Ga, Yimba Tema, La Vita, Lirago, Tuiro, Kimponga, Safia, the Kemaya, Emaku, Natambi, Doda Pibi, Jai Lite, No Dilu Piore, Muhammad Go Aten, No Kempo Apine, No Aten Kempo Apine, Tojin Lula, To Malula, Sari Sagalo, No Yahudi Gani, Viro Piolai. No, Bajole, Diaudiga, Ema the Bonale, or Tutire, the Ema Cabale, no, the Safia, the Kema, Tani Tamaramiachi, Salalau, Laislamge, Sanipime, Kaiber Sipwe Pidoro, Safia, the Kemaga, Tomba, Chine, Yaulareka, no, Alunga, Mashora Pire, Dahatua, Imitan Tumiate, Imitan Mine, Gonsong, the Nile Pietolo, Imitan Mine, Gonsong, the Nile Pieto, Tugu, Tamaramachi, Salalau, Laislam, Kurainbe, Utene, Subi Suavarika, Mashora Piro, Tamano Safia, the Kemago, Ayin Chom Chicani, Azad Lowlai, Arike Kaga, Sitoma, Chin and Mila, Chom Chete, Diro Tamarmachi, Chom Chiani, Azad Lobide now, Tamano, Nikato, Ganano, Safia, the Kemane, Imitan Lulu Lalane, Lakane, Apoma, Safia, the Kema, Tamarmachi, Salalau, Laislam Gay, Sanide, Chetwa, Diro. Safia the Kemaga, Tamanumachi, Wafat Chikani, Chema, Tamanogo, Dilu Shoutare, Kuro, Kuro, Alashimat the Kena, Quimpume Swing, Chama, Dilu Lochene, Kuro, no Chamae, Janshire Tatangu, Kuro, Julai, Kuro, your mouth go, Chama, Julai, me, Kuro, your mouth go. จม่าอยู่ไล่มั้ยดิเบยันโกติ่มปะเยเนวะละนะฮานิฟซักกะเปาะปะเดจนรุเยซะนีริซอยิงดิลุเปาะบามะล่ะดิลุเบเปาะไล่มั้ยชินโลตั้วนิไลจม่าคลีริเนซันนีไลอูมั้ยเนาะตุบิเมซะฟียะตะคิมมาบาเปาะเลอัลลาซีมาดิลุชอกทาปีบาล่ะอัลลาซาลักขันมั้ยซอยิงจม่าเยตะตั้งกูกูโรอยู่ไลเนาะกูโรกูโรกูโรเยมอดกูจม่าอยู่บะยาซิตะมะรเมจีซะลาวซัมพอกขันเนบาอูพอกขันนาเล တမန်တော်ထောက်ခံတဲ့ဆဖီယာဟာဒါနှုတ်ကနေတကားလောင်းပြီးပြောနေတဲ့စကားမဟုတ်ဘူးယင်တဲ့ကထွက်တဲ့စကားတကယ်ယင်တဲ့ကနေသူပြောနေတာသူမော့ကိုယူပြီးတော့တမန်တော်ကိုသူ့ရဲ့တတန်ပေးခြင်းနေတယ်သူပေမဲ့အလ္လာရှင်မတ်သခင်ရဲ့အလိုအတိုင်းသာဖြစ်သွားတာဆဖီယာသခင်မရဲ့တမန်တော်မြတ်ကြီးဆလ္လာလဟူအလိုင်းဆလမ်အပေါ်ဘယ်လောက်ချစ်လဲဒီစာတမိတ်စီညီနောက်များခင်ဗျာ